Nigori along by drop it GB war a chema or no hero pitile GB war a chema. Ten and store event a ten general first game polinema. Pay a thing and I yashi melo, tema the lekamia. General comment him a command bureau, jidualu jabare. No, General Kuna, Joga Lube, like a share load her and Nigori. Did him a way out to you up in Janigori, a bit of lesson if you have your payment, Peter the Jump Malubo, not general live string on him, Totomene. But we finally rejab your share lady, low bureau, Abu to George Mare. So, engine at D92 way. General Tiboema, no performance, Piavio, and I actually Tuamala, Tamamolusian or Jota Pama, or Massne Mizum and Ayazola, no, Tina Menacu or Tin and Store even at Tinfa Game Chibari, so Jade at Tio Gileba, no? Manwara and Yigori, I'll be by me, thank you, ba. Rodine Poising are all General Da Infinite Pono, note the day. Game phone yet from a boys in Lipsy Barak, yeah. Now just you up here and you go to Jesu Mia Marich and Bustle 5 series or that the reason of a Piamala, Damolution or K5 TV, a chain and Sisina Tuamala, Sura, General to Apijame, Chijame, Rosin or Polyaro, no, thank you to a Helio G99 Sin nanometer, a trap process of power and a job Molo, the Kayo Kamu La Barre, Chow Nigo, Tayana say, refer rain, eh? So I'm up to Barak, yeah. Ajamolo, General to do D Chow Balati calmness or Light Shoe Liver. No, Chong and Nepaliari, Fanny Link and Nepaliari, no. Alamu, Tiana say, referring near Somat again. Longwa King and Samu Chitawa, so celebrate Chila Yao. They and store even a day first game Paliru, eh? Best of five series, game no more, Puede, Satimavik, yeah. Okay, let's see Chimaro, Engine, ah, yeah, Nanava, no, General Takeo, Kaune, Nanapalia, dear Web Chitamala. Takeo say to me, Nana Lazo, General Apanji Arame. Imaro, Frank, Uaro, Duaro, Chia, the Pug of Pampur, not a touching in the bay. Bezo up, Luba de Sadia, almost with a Kuni Pida, no? To Tabio Kuni Pida, the Ebia. A Liano to rubber in Sari, so that day by report, a change allusion or two in Nelly, the Perkis up Jotanali, or the Nero Shin or Shinwali, no? That's it, a chamale, and ye are the Bucko Labio, the Nelly Nabu Chuzare, Eva Tabio, Paulo Peda, and Tatuida, no? Paulo Peda or Duaro. To gain in Joraba, gain a Paulo Peda, no? Paulo Peda, Nino, Ducero, so I am a Mediviano. Oh, Male, Tomorrow, Impiania, be joined up upon Marginal. Oh, Kalip, Pinia, Majaro, via Cherry, Teddy, Cherry, Tama Blady, but Pini, and the car, you know, this on Togi Yabavi. And demanding no one if you're a Becker, the barrio, Medio, or a Jow Light. I mean, they are mobility a champion as raw. Luma or Dickalina or Tabilu, Majagi, or not Diga, you live your town, or Lane, or mobility, and a hero. ไกลแน่เนี่ยมาดิโลမျိုးကျွန်တော်တို့ဒါ Oh, Tabio Franco, Swabia, Wabia, the Gil Lapare, Jay Kuma, Soruno, Polo Peda, the Gil Swabia, Warabiano, the Pama Piamio Chiam solution, let the Yaro Pila Yavi. Adiga Kuna to the Terry Cherry Sura Limpalia, to Tia, Vadida, Chai Eta, the Gilumia, also 2 years, the Lupaka Konoma, to the Meliki with Judagay, or Tamale, Yagabo, not to know the Terra Pila Yavi. The Pama or Jamani Viva Mauno, General Tiroga or Lashi Chima or Loma or Matiru. ကားမလည်းမတက်သေးပါဘူးသူကသူ AC အပိုင်ဖန်နေတာဖြစ်ပါတယ်အဲမက်ကဘာလုံးနေလဲဆိုတော့သူလည်းပုံးတော့ပုံးနေတယ်ဗျာကြီးရတဲ့လောက်ကတော့သူလည်းပုံးနေတယ်နောက်မှာဘက်ကဘာညာတော့ရှိတယ်ဗောနော Franco ဘာညာဘက်ကလာပေးတာနေထားမျိုးရှိတယ်တဖက်မှာလည်း T92 အမျိုးတော့တွေ့ရပါတယ်ဒီလိုအခြေအနေတစ်ခုမှာတော့နောက်ကနေပြီးတော့ဒါရော့ဝင်ချပါလားအော်ဘီဘလက်ဒီဟတ်မှာပုံပါလိမ့်မယ်ကျဲတယ်တဲ့သေပြီးဆရာပဲအဲ့မှာထပ်ပြီးတော့ပဲစိုက်ကလင်အီဂယ်တီနာ2ပတ်ထားသေးရယ်မက်စ်ကိုသွားပတ်တယ်ဒါပေမဲ့မက်စ်ကတော့အာလီမဲသိမ့်မဖြုံသေးဘူးဗျနောက်မှာလည်းဖလိန်ရှော့လက်ပေါက်နေတဲ့ဂျားထဲမှာတော့မရတော့ဘူးအင်ဂျင်အာရယ်ဖလိန်ရှော့တစ်ချက်မှာပ
damage flicker ပေးလိုက်ရပါတယ်ဆိုတော့ဒီနေရာမှာချတာတော့အပြန်လန်းတော့ချလိုက်တယ်ဒါပေမဲ့ clean ပေးလိုက်ရတာတော့အရင်ကြီးတော့မတန်ဘူးပြန်နော်အော်လင်းနေတော့သူဘက်ဖရီပါရီပတ်စားနေတဲ့အချိန်လေးဖြစ်နေဆိုတော့နည်းနည်းလေးတော့နောက်ကျသွားခဲ့တာဖြစ်ပါတယ်ကဲဆိုတော့ဒီချိန်မှာတော့ Franco เนาะကျွန်တော်တို့လောက်ွက်လေးရတော့မိုက်ပါတယ်เนาะဘာဖြစ်ဖြစ်သူတို့လေကိန်းမှာ carry မဲ့ hero တကောင်ဖြစ်တဲ့ Clint
ီကလေးကိုသူတို့အပိုင်ပွားပြီးတော့ဖြည့်ရှင်းနိုင်ခဲ့တာဖြစ်တော့ကြောင်းမလို့အစီအပြေပြောရင်းနဲ့ပဲပေါလိုပဲသွားဝိုင်းကြုံပြီးမရတော့ဘူးပုံပါတီမန့်တွေမှာပေးတာဗျာဒီခါတော့ T92 နဲ့တူပဲနောက်မှာကလေးနဲ့တူပဲဒီဘက်ကနေပြီးတော့ကျမနှင်းစီပါမှာ3ယောက်ဝိုင်းကြုံလိုက်တာဘလို့မှကိုမကန်သားနိုင်တော့ဘူးဗျာနော်အဲ့တော့ Max တကောင်းနေဒါပေမဲ့လည်းချင်းသိဖြစ်နေတော့ကြောင်းမလို့အရင်တော့သူတတ်လို့တော့မရသေးဘူးနော် Battery ဖြစ်နေတော့ကြောင်းမလို့တတ်လို့မရဘူးလုံးဝမရှင်းငန်းအနေနဲ့အကောင်လုံးခရီးတွေရှင်းပြီးတော့ပဲအတူကိုသူပြန်ပြီးတော့ကာကွယ်သွားတာဖြစ်ပါတယ်ဆိုတော့ပွဲချိန်၄မိနစ်ကျော်လာတဲ့ချိန်မှာတော့တစ်သင်းလုံးကတော့အေးဆေးဆေးပါပဲเนาะကျွန်တော်တို့ဒီ AJR ရဲ့အခန်းကဏ္ဍလေးကတော့နည်းနည်းလေးရော့ကျနေပါတယ်အဲကြည့်ရတော့သူတကယ် serious shot တွေလို့ဖြစ်နေပါတော့ပုံမှန်ဆိုလို့ရှိရင်တော့ဒါ link up တွေပါသူသွားပြီးနှောက်နေကြပါတလို့စင်တော့ Ingyin ရဲ့အနေထားလေးမတွေ့ရသေးဘူးအမမေးစုံဘိုင်ဝိုင်းတွေတွေ့တယ်တက်ဆိုင်တွေကုန်ပြည့်နေရဆိုနှောက်မှာတော့မေးစုံမရတော့ဘူးခင်ဗျာတေးသွားခဲ့ဖြစ်ပါတယ်တော့တပတ်သား ace bound နဲ့ buy one သွားတွေ့ခဲ့နေရမှာဒီဆိုဒိုက်ွားတာလေးက dash side လေးကတော့လှတယ်ဗျာဒါပေမဲ့မရတော့ဘူးသူ့ရဲ့သူ့ရဲ့အရန်နေနေပါနော်ဆိုတော့တတယ်လေးပေးရပါဦးမယ်အခြေချိန်မှာတော့ team first game player တာနေပြီ T92 live ပြီးတော့ cycling eagle တွေ live ပတ်ထားရဗျာနော်ဒါမှလည်းနောက်မှာ border ဖြစ်တဲ့ engine r တို့ဘာလို့ live မလာသေးဘူးဆိုတော့နည်းနည်းလေးတော့နောက်ကျသွားတယ်အတက်ပေးလိုက်ရတာနဲ့အညီပေါ့နော်တဖက်မှာလည်းဒီ10 install ever bug ကနေပြီးတော့ rub buff ကိုသွားပြီးတော့စားနေရမျိုးတွေ့ရတယ်။ Daddy Jerry အဲ့လိုချင်းတစ်ခုမှာဒီ rub buff ကိုမချလိုက်ဘူးဗျ။နော်ကျမနေစီပါမအောင်ဆိုတော့ dire ပဲရှာသွားပြီဆိုတော့ပြန်တော့ဘတ်မတော့ရတော့မယ်။ Tempo play ပြည့်တဖက်မှာထပ်ပြီးတော့ power ပေးလာကြိုက်သားပြီ။နောက်မှာ Mess ရဲ့ပုံပါဒီမဲ့ machine gun နေကြားထဲမှာထပ်ပြီးတော့သေဆုံးသွားပြီ။မရတော့ဘူးဗျ။ T92 ရဲ့ cycling eagle တွေကြားမှာသေဆုံးနေရင်းနဲ့ပဲလုံးဝကို142 train နဲ့တော့တော့တင်းလို့တော့အပြိုင်ဆိုင်ကိုကျဲနေတာဗျာနော်ဒီနေရာမှာ match ပေးလိုက်ရတာတော့တကယ်ကိုမတင်ဘူးဗျာ T92 လုံးဝမတည်သေးပါဘူးလုံးဝမတည်သေးပါဘူးနော်တောက်လျှောက်ကိုလိုက်မနေတာ201မှာကဲပြောနေနေတယ်ပဲဒီမှာထပ်ပြီး Franco အနေနဲ့ဆွဲထားသေးရဲ့နောက်မှာတော့ engine အားဘက်ကတ်ကြီးပေးထားတာဗောနော်ညီမနှစ်ယောက်အပြန်လန်ဘက်ကတ်ကြီးပေးနေနေတယ်ပဲမြင်မှာတော့အလုတ်လုံနေတာဖြစ်ပါတယ်ဆိုတော့ match ကတော့သူဒီတစ်ခါတော့နည်းနည်းလေးတော့တိုင်တော့ပတ်သွားတယ်ဗျာနော်နောက်ဆုံးလုံးဝနည်းနည်းလေးကြံတဲ့ချိန်မှာတစ်ဖက်က T92 ကလာပြီးတော့ cycling eagle သုံးသွားတာဗျာနော်ကဲဆိုတော့ကျွန်တော်တို့ game number 1ကတော့တော်တော်လေးအကျိတ်နေတော့ရှိနေပါပြီဒီလိုချင်းတွေတစ်ခုမှာတော့ Mayzon Liza အနေနဲ့ကတော့သူ့ရဲ့လူနိုးအောက်မှာ Ace Bound Last Insanity ပြီးတဲ့နောက်မှာဆန်းထကြွားပြီဗျာ၃ယောက်ကြားထဲမှာ Mayzon aim view site မရှိတော့ဘူးဒါအောင်တီးနေတဲ့ engine ကတော့ Mayzon တီးဖို့တော့တက်လာနေပြီဗျာနောက်မှာလည်း T92 လို့ပါဦးပါရပါတော့ဒီလိုချင်းတွေတစ်ခုမှာတော့ကျွန်တော်တစ်ဖက်ကနေပြီးတော့ Lumos ကတော့သူ့ရဲ့ backup တွေကိုစောင့်နေရဲ့အဲနောက်မှာ Daddy Jerry ကြလာပြီ engine ကိုမေးမှလားအော်ကြောင်ပြောင်းတော့မေးလုံးဝကို right time ဖြစ်တဲ့ thermal plate နဲ့တူပဲသူပြန်ပြီးတော့ sk တော့ဖြစ်သွားခဲ့ရပြီညာနော်ဒီလိုခြေနေတစ်ခုမှာတော့ပြန်တော့ပတ်လာရပါပြီတစ်သိန်းလုံးဘာမှတော့ဆက်လုပ်လို့တော့မရတော့ဘူးဗျကဲတဖြည်းဖြည်းနဲ့တော့ tower တစ်လုံးရဖို့တော့မှာတော်တော်လေးကိုအသေးအတန်ဖြစ်နေရဗျ engine ရဲ့နာနာလည်းမသေးသေးဘူးတော်တော်လေးထူးဆန်းပါတယ်နော် engine ကသူ့ဘာသူ string လို့ရှိရင်တော့တော်တော်တည်ရဲ့ player ထဲမှာပါပါတယ်နော်နာနာကိုင်လို့ရှိရင်အများနဲ့တည်နေရပါဒါပေမဲ့ဒီတစ်ခေါက်တော့ engineတော်တော်ကောင်းနေရလို့ပြောလို့ရတော့တဲ့အနေထားလို့သွားကြနေရဲ့လက်ရှိမှာတော့102ပါမတည်သေးပါဘူးအောင်လမ်းမှာလည်းဒီဖွေးဆိုတဲ့တယောက်ကလည်းသူ8 form ပေါ့နော်တာဝါတော့ကျွန်တော်တို့ချိုးလိုက်ပါပြီအဲ့တော့တတဲကနှစ်ခါလုံးပေးရတယ်တူရယ်ဆိုတော့နောက်ဆုံးတတဲလေးတော့လိုချင်ပုံတော့ရတယ်ဒီမှာလည်းကျွန်တော်မေဆွန်ဘာလုပ်မလဲဘက်မှာလည်း T92 engine နော်နှစ်ယောက်ဂျူလိုတွဲလုံးလေးနာနာ80သုံးလာပြီဒီကတော့မရတော့ဘူးလေးမယ်ယူသွားတယ်ဗျာ cycling eagle နဲ့လိုက်သွားတယ်နောက်မှာဘယ်သူမှပါမလာဘူးအဲ့နောက်မှာ dire မေဆွန်ပြေးပြီးတော့ armor break တွေလုံးနေနောက်မှာတော့မေဆွန်မရတော့ဘူးဗျာနောက်မှာကျန်နေခဲ့တဲ့ Paulo Pereira ပါဖြတ်ပြီးတော့တေးပြန်ပြီ Franco ပါထမောက်နေနေပဲတတဲရားလိုက်ပြင်မဲ့ hero kit နှစ်ကောင်ပြန်ပေးလိုက်ရတယ်ဆိုတော့အရင်ကြီးတော့မတန်ဘူးဗျာဘာဖြစ်လို့လဲဆိုတော့ဒီ tower တစ်လုံးမှာထပ်ပေးရအောင်မလားတော့မသိဘူးအော်ကျွန်တော်တတဲတော့ရလိုက်တယ်ဒါပေမဲ့ hero key ကနှစ်ကောင်ဆိုတော့အဲ့ထဲမှာဘေးဆုံးမှာပြေးလိုက်ရတာတော့လည်းနဲ့တော့များသွားပြီပေါ့နော်အဲ့တော့ mask ကတော့သူပေါ်လဲမှာအစင်ပြေနေတဲ့သူ့ရဲ့ boy ကြီးတော့ဒီတတဲပတဲကြီးရနေပြီးတော့ဖြတ်စည်းလိုက်တယ်ပဲပြောမလားပေါ့နော်သူအောင်လဲဒီလာကာနေရပြီအဲ့လိုချိန်နေမှာလဲအာလီဘက်နေခဲ့သမျှဒီကလဲအနေနဲ့တော့သူသုံးကမှောက်ထားတယ်ဒါပေမဲ့အစင်တော့မပြေသေးဘူးအခုလည်းမပြေသေးပါဘူးနော်သူနည်းနည်းလေးအချိန်တော့ထပ်ယူရပါဦးမယ်အရှိချိန်မှာတော့လင်းကတော့တော်တော်လေးတော့မဆိုးဘူးလည်းပဲအလဲပဲနေပါရီရောက်နေပြီဗျာအတဖက်ကလည်းကျမနှင်းစီပါမအောင်ဆိုတော့ dire ကလည်းသူကလည်းရောက်နေပါပြီကျွန်တော်တို့လည်းပဲအလဲပဲပေါ့နော်နည်းနည်းလေးတော့ဒီလင်းလေကိန်းတော့နည်းနည်းတော့စိတ်တော့ပူပါတယ်ဘာလို့လဲဆိုတော့ဒီ10 first game play back ကကြည့်မှာဆိုလို့ရှိရင် mobility ဘိုင်းအားများတဲ့ hero တွေတိတ်မပါသလိုပဲဗျာနော်မေ့နေတာကွာဒီပွဲမှာခြောင်ကပါလို့ပါမန်းတော့မသိဘူးဟာဗမာရောခြောင်စကန်းထဲမှာအော်ဒီမှာလည်းတေကုန်ပြီ less insanity ပေးတယ်ထပ်ပြတ်သွားပြီအာကျွန်တော်တို့ခြောင်ကတော့အခြေအနေမကောင်းဘူးဗျကျွန်တော်မေးတော့မေးနေခြောင်ပါလို့ပါမန်းတော့မသိဘူးအခုမှပဲတတိထားမိတယ်တယောက်ပြောက်နေပါတယ်လို့ဘယ်ဟုတ်မလဲခြောင်ခ
ချောင်းကကျွန်တော်တို့ဘေးဆဲမှာရက်နေတာဖြစ်ပါတယ်เนาะကြည့်ရတာဒီချောင်းကတော့เนาะကျွန်တော်တို့ဒါ Infinix ရဲ့ Note 30 gaming phone နဲ့မဆော့လို့ဒီလိုပြဿနာတွေကြုံနေရပုံရပါတယ်เนาะကျွန်တော်တို့ဖုန်းတွေပူပြီးတော့များ gain တွေကများထွက်သွားသလားတော့မသိပါဘူးဘလို့စင်တော့ကျွန်တော်တို့ဘေးဆဲမှာမတ်တက်ရက်နေတာဖြစ်ပါတယ်နော်ချောင်းပလီယာဇန်ညီလေးဒီလိုက်စထရီးမ်ကိုပြန်ကြည့်မိလို့ရှိရင်နော်တို့တို့ဒါ Note 30 gaming phone လေးပေါ့နော် Infinix gaming phone လေးနဲ့ဆော့ဖို့အတွက်အကြံပြုချင်ပါတယ်ကြပြောနေတဲ့ပုံမှာဘိုင်1ဝင်ရှုပ်တာဘာတူလဲ Franco အဲ့မှာသွားပြီဗျာမရတော့ဘူးနော်ကျွန်တော်လင်းနဲ့ကလင်းနဲ့ဘိုင်1ကျုံးနေရတဲ့ဌာတစ်ခုလာရောက်ဖြတ်စည်းသွားတာတော့ Franco ပဲဖြစ်ပါတယ်ဆိုတော့ကလင်းကတော့2-1မှာတော့ရှော့ပြီဗျာအဲတစ်ဖက်မှာလည်းပြန်ပြီးတော့ကြည့်ရမယ်ဆိုလို့ရှိရင်တော့ Ingyin ကတေသွားပြီဗျာနော်မြန်မာတေသွားတော့သူတွေ့တော့မတွေ့လိုက်เอ็นจิ้นอ่ะตะคาร้อหมอกตัวไปล้อๆเสร็จเนาะแกอเลมาเนเนเลยတော့ညี้နေရပါเนาะเมซอนလည်းเกမရသေးပါဘူးเมซอนလည်းတုံးကหมอกထားပါတယ်เนาะနောက်มาလည်းကျွန်တော်တို့ဒါ T92 ကလည်းကျွန်တော်ဘက်ကက်တွေအပြည့်ဝပေးနေရဆိုတော့ Diron နဲ့ Ace Bomb ကလည်းတော်တော်လေးကိုပဲရှေ့ရနေပြီးတော့အားကျုမန်တန်နဲ့ဆော့နေတာဗျာเนาะနောက်มา Modi ပေးမယ်ကောင်မလေးတွေပါတော့ဒီလိုပါပဲเนาะကျွန်တော်တို့512ပါလို့เนาะ Diron တကယ်ယုံတာပါကျမနှင်းစီပါမောင်းတဲ့ကဲဆိုတော့အပေါ်လမ်းမှာကတော့ Second Tower အထိပါใจชูနေနေပဲเนาะเมกาทาวเวอร์ဒီပဲကျန်တော့တယ်တပြိုင်တည်းမှာလဲ first log ကစပြီးတော့ပေါ်လာပြီဒီ log ကိုသွားပြီးတော့လူဖို့ဆိုတော့လွယ်တော့မလွယ်ဘူးဗျာဘာလို့ဆိုချောင်းကလဲဒီချိန်နေမှာသူ့ရဲ့ဖုန်းတွေပါတယ်ပို့ပြီးတော့ဒိုးသွားပြီဆိုတော့တိတ်အဆင်မပြေဘူးအဲဒီမှာလဲ4ယောက်5ယောက်စိုင်နေရတဲ့ data ပေါ့เนาะဒါပေမဲ့တကယ်တော့ဒီဘွက်4ယောက်4ယောက်လို့ခံစားရတယ်ဘာလို့လဲဆိုတော့ကလင်းကသူအပေါ်လမ်းမှာ4ကတည်ထားရတယ်ပေါ့เนาะဒါသူပထမဆုံးပတယ်လာ join တာပါเนาะအဲ့တော့ဒီတစ်ခါတော့ဒါကျွန်တော်တို့ team first game ပလီဘက်ကနေပြီးတော့5ယောက်စပြီးတော့စုံလာဖြစ်ပါတယ်အဲ့တော့ Daddy Jerry 4ယောက်5ယောက်ဆိုပေမဲ့တကယ်ကိုယုံပြီးနေရပါเนาะကျွန်တော်တို့ Mass နဲ့အတူပဲဒီတော့ Mayzon တို့ပါလို့လဲပါရဲပြောရင်းနဲ့ပဲ Daddy Jerry Thermal Plate တွေပြန်ကြမှာတော့ T92 အဝေးဆုံးတနေရာတိလိုက်သွားခဲ့တာဗျအဲဒါမဲ့လဲမရပါဘူးလို့เนาะ Naing Mobility အားကောင်းတယ်ဟိုမှာ Mass Life ပြည့်နေတဲ့ကြားထဲမှာတော့ဘက်ကပွေးရပြီးတော့နေသွားပြီမဲ့လဲဒီဘက်ကပေါက်လို့ပဲသားတာကောင်တော့တေသွားပြီဗျာเนาะအဲ့တော့ဒီနေရာမှာ Lock လို့ဘောတော့မလွယ်တော့ဘူးဒါမဲ့လဲ Apollon Bear ကတလုံးသာရမယ်ဆိုတော့တော်လေးတော့အဆင်ပြေတယ်သို့တော်ညာလည်းပဲ Ace Bomb ကပြန်ပတ်သွားပြီဆိုတော့တော်ပါလေချိုးလို့อ่ะမရတော့ဘူးဗျာကဲဆိုတော့ဒီမှာထပ်ပြီးတော့လူပြအောင်ပါလားမက်စ်လောကိုတော့လူပြသွားကြပြီဗျာအဲ့နောက်မှာတော့ T92 cycle eagle မေဇွန်လီဇာရဲ့ tail side တွေကြားထဲမှာ T92 သေတော့မသေးသေးဘူးဗျာဒီမှာတောက်ရှော့ကိုပဲမက်စ်နေနဲ့ဝင်းတော့ nature တွေမှာပွေပြီးတော့ပြစ်နေတဲ့ကြားထဲမှာတော့ 3 man down နဲ့အတူပဲလောကိုပါရလိုက်တယ် tail astro e ပဲတကယ်ကိုရက်တက်လို့မရနိုင်တော့ပါဘူးခင်ဗျာတကယ်ကိုကျဲနေပြီဗျာbest day daddy cherry ရဲ့လောက်ွက်တွေကြားထဲမှာတော့ tin and story ပဲတကယ်ကို lore ရော yuki ရောရရှိခဲ့ပါတယ်။ဟောတဖက်မှာတော့ engine r နဲ့ကျွန်တော်တို့ t92 နဲ့ကတော့တို့ဒီတစ်ခါတော့ပေါက်သွားခဲ့ပါပြီ။လောက်မှာပြေးလိုက်ရဆိုတော့ခြေနေတင်မကောင်းဘူး။ကဲချောင်းတော့ပြန်ဝင်လာပြီ။ချောင်းအချောပေးထားတာအချောပေးထားတာဒီမှာ mass တော့တည်သွားပြီပေါ့နော်။ဖွေးရဲ့ last insanity ကြားထဲမှာတည်သွားပြီ။ဒီပေါက်လို့ပဲသားလည်းတည်ဖို့တော့များတယ်။ဒါပေမဲ့သူပြန်ကြိုက်သေးတယ်ဗျာ။အဲ့မဲ့လေ ice cream ပါပုံရတယ်။အော်ရမသေးတော့ဘူး။အဲ့တော့လာကောက်ပါ Daddy Jerry သုံးသက်ချက်ကြီးကြားထဲမှာနောက်ကနေ T92 နောက်ကနနာ AD ပြီးတော့ပြီးလိုက်တယ်။တနည်းလေးတော့လွဲသွားတယ်ပေါ့နော်။တော်သေးတာပေါ့ဝင်လာသေးလို့ပေါ့နော်။ကျွန်တော်တို့ဝိုင်းချင်း10မိနစ်အကျော်ပေးတာနော်။ကျွန်တော်တို့ဒီ10 first gameplay engine R နဲ့ T92 တို့အသင်းကိုချောင်းကနေပြီးတော့ကျွန်တော်10မိနစ်အကျော်ပေးတာပါနော်။10မိနစ်နောက်ပိုင်းမှာဝင်လာပြီးတော့ဆော့မှာပါ။ကျွန်တော်တို့အချိန်လေးတော့ကြည့်ရအောင်။ तू ကနှစ်ခါတော့မှောက်ထားပါတယ်။ဒါပေမဲ့4ယောက်5ယောက်တော့မဟုတ်တော့ဘူးเนาะအခုကစပြီးတော့ Team First Gameplay နဲ့ Team Unstoppable Hero ရဲ့အနေထားကတော့ကျွန်တော် Hero ကသိမ့်မကွာဘူး Never Different တူတူပဲဒါပေမဲ့ Tower အကြီးတွက်ကြတော့နည်းနည်းလေးတာရပြာနှလုံးလောက်သွားတာတော့ဗောနော်နှလုံးလောက်တာတော့ပါပဲအဲဆိုတော့အခုကတော့5ယောက်5ယောက်ဖြစ်သွားပြီဆိုတော့နည်းနည်းလေးတော့ဒီ engine တို့ဘာလို့ green side မှာတော့ရမှာဗောနော်ဘာလို့တစ်ခါမှသူ့ကဲသူ့ကံမဲ့ကျွန်တော်တို့ဒါခြောင်နေပါရီကပြန်ဝင်လာတဲ့အခြေအနေမျိုးတော့ရှိပါတယ်အဲ့ဟာဖြစ်တာဟာဟာစိတ်ကောက်သွားတာစိတ်ကောက်သွားတာเนาะ Daddy Cherry Rubber မကြွေးလို့စိတ်ကောက်သွား Frogo စိတ်ကောက်သွားပြီလို့ပြောရင်းနဲ့ပဲ Diron ဝင်အင်းနေမရဘူးဗျဝင်းတော့ Nature ဖွင့်ထားတဲ့အဲ့မှာလဲ Inu Side နဲ့အကောင်းဆုံးကြည်ပြီးဖို့ကြိုးစားရမယ်ဘလို့မှမရတော့ဘူး T92 နဲ့အတူပဲနောက်ကဖွေးရဲ့လောက်ွက်တွေကြားထဲမှာတော့ Mask ကတော့ဒီတစ်ခါလုံးဝသေသွားခဲ့ရပြီဗျအဲတယောက်ပြီးတယောက်တော့ကျွန်တော်တို့ဒီမှာနည်းနည်းလေးတော့အဲ့လိုမျိုးလက်တာတွေပါပြီးတော့ဖြစ်နေပါတော့ဆိုတော့အဲဒါမျိုးကိစ္စလေးတွေဖုန်းပူတာတွေဘာတွေကတော့အဖြစ်တက်ပါတယ်အဲ့တော့အဲ့လိုမျိုးမဖြစ်စေမဖြစ်ချင်ဘူးဆိုလို့ရှိရင်เนาะကျွန်တော်တို့ဒီ gateway AC ဆော့ကျင်လဲဆိုလို့ရှိရင်တော့ဒီ Infinix ကထုတ်တဲ့ Note 30 gaming phone လေးနဲ့ဆော့ဖို့အတွက်အကြံပြုချင်ပါတယ်ခင်ဗျာကဲ engine R နဲ့ T92 နဲ့เนาะကျွန်တော်တို့နှစ်ယောက်တွဲပြီးတစ်ခုခုတော့လုံးမတော့ရတော့မယ်ဘာလို့ဆိုတော့တဖြည်းဖြည်းနဲ့ကျွန်တော်တို့ဒါအစောပိုင်းနေတာခဲ့သမျှအရာအားလုံးတော့ဒီအချိန်မှာပြန်ပေးလိုက်ရပြီ
Messi လောက်ကွက်တည်းကလည်းတော်တော်လေးကောင်းပါတယ်နော်လော်ရီပါလူပြတယ်တော်တော်ထင်းနေတည်းမှာသုံးနေပါတယ်ကိုပြန်ပြီးတော့ခံချတာပဲရှိတယ်အဓိကသူ backup လည်းမရှိတဲ့ဂျားတွေကနေပြီးတော့ဒီလောက်ထိလောက်ပြနိုင်တယ်ဆိုတော့ဓမိုက်တယ်ဗျာတည်းကတကယ်မိုက်တယ်တော့မလို့ fan match ဆိုရင်မဲ့သူတို့တကယ်ကျုံးတာဗျာနော်ကျွန်တော်ကတော့အဲ့လိုနောက်ပြောင်ပြီးဆော့မယ်ထင်တာဗောနော်ဒါမဲ့လည်းတကယ်ကျုံးနေတာပါလို့နော်အင်ဂျင်အားကိုကြည့်လို့ရှိရင်တော့သိနိုင်ပါတယ်လို့အင်ဂျင်အားတကယ်ကျုံးနေပြီ327နော်ဒါမျိုးကမြန်မြန်တွေ့ရခဲ့ပါတယ်ကဲ second lot ထပ်ပြီးတော့ပေါ်လာခဲ့ပြီဗျအဲခုနကတော့ခြောက်ကတော့ဝင်ဆော့ပြီဗောနော်ဒါမဲ့လောလောဆယ်တော့အဲပေါ်လို့ပဲသားဆိုတဲ့နာမည်နဲ့ Franco ကတော့သူကတော့ပြန်ပြီးတော့ AF ဖြစ်သွားပြန်ပါပြီဆိုတော့ကြည့်ရတာတင်း Astro Eve ကသူတို့တယောက်အကျော်ပေးပြီးတော့ဆော့ကျင်တဲ့ပုံစံကကျွန်တော်ကြည့်ရတော့ဒီက4ယောက်5ယောက်ပဲကျုံးမယ်ဗောနော်ပြောရင်းနဲ့ဒီလောက်ရပါလားမရတော့ဘူး AJ လောလူပြသွားပြီနောက်မှာ Medida Cycling Eagle ကတော့ Teddy Cherryအကောင်းဆုံးရှောင်ပြသွားပြီဗောနော်တကယ်ကိုကောင်းတဲ့နာနာပလေယာတယောက်ဖြစ်ပါတယ်လို့နော်ဒီကပေါ်လာတဲ့ second lot ကိုတော့အင်ဂျင်အာမရရှိသွားခဲ့ပြီဖြစ်ပါတယ်ဆိုတော့ဒီ second lot နဲ့အတူပဲ team first gameplay ဘလောက်ထိကျွန်တော်တို့ဒါ tower ရယူနိုင်မလဲတခါတည်းအဆုံးသတ်နိုင်မလားကြည့်ရမယ်တစ်ဖက်မှာလည်း match နဲ့ဒီတစ်ခါလဲ second lot ကိုလူ့ကိုကြိုးစားရမယ်အဆင်မပြေခဲ့ဘူးနောက်မှာ cycling eagle dinner 2ပေးထားသေးရဲ့ဒါမဲ့လဲကျွန်တော်ချောင်းပြန်ပြီးတော့ wait for the dragon ကဲတယ်ဒီလိုက်2နေနေတော့ဘယ်တော့မှတော့လွတ်မြောက်နိုင်ရင်မရှိတော့ဘူးဗျနောက်မှလည်းမေโซလီဇာရဲ့ death site တွေကြားထဲမှာနောက်မှကျန်နေတဲ့ engine ကိုဝင်ကော့ပြီး Teddy Cherry engine အားပါထကြတယ်ဗျာနော်ဒါ T92 engine အားတွဲလုံးကြီးကတော့နော်နှစ်ယောက်လုံးတကယ်နဲ့ကြာသွားပြီဒီမှာလည်း mass win on nature flicker oh my god mass လုံးဝကိုပဲကလင်းကိုအဆုံးသတ်ပြသွားတဲ့အပြူမှာနောက်မှကျန်နေခဲ့တဲ့ ace pawn ကိုပါအဆုံးသတ်အောင်ပါလားဘယ်တော့မလွယ်ဘူးဗျ ace pawn ပါ oh ပုံပါရီမန် shot တခါတည်း shotတော့တခါတည်းရှော့ပါလို့တော့တော့ရလိုက်တယ်ဒါပေမဲ့ hero kit 4កောင်ပေးလိုက်ရတယ်မတန်ဘူးလုံးဝမတန်ပါဘူးလို့เนาะဒီလိုအများကြီးတင်ပါတယ် infinite เนาะကျွန်တော်တို့ note 30 gaming phone နဲ့ဆော့ကြပါကျန်းကျင်လို့ရှင့်အဲ့တော့ဒီနေရာမှာတော့ link ရတော့တကယ်ကောင်းတဲ့ player ပါ engine အော် retribution ပေးပြီးတော့တခါတည်းအဆုံးသတ်လိုက်ပါတယ် mass တွေနဲ့တော့ तू ကတော့ nine လို့စိတ်ပြင်းတာမို့ရပါတယ်เนาะ तू ကလည်းဒါ game အစားတွေကကလင်းကိုအပိုင်နေနှိမ်ထားခဲ့တာဆိုတော့ဒီတခါလဲ तू ကလင်းကိုပဲအပိုင်ပြပြသွားတာဗျာလော်ကြီးကလည်းအောက်မှာငုတ်တုတ်ကြည့်တော့ပြီးသွားခဲ့ပြီဆိုတော့ပွဲကြီးကကြာတော့ကြာအောင်ပဲဗောနော် game number 1 ပါ best of 5 series ပွဲကြီး15မိနစ်ကျော်16မိနစ်လောက်တော့ရောက်လာပြီငယ်သေးကအနိုင်ရရှိမလဲအော်ပြန်ပြီးတော့ဆုံးမလိုက်ပြီအင်ဂျင်အားမှ mask ကိုဆုံးမလိုက်ပြီဗျာနော်ဒီတစ်ခါတော့အင်ဂျင်အားလောက်ွက်တီတော့ပြနေပြီ D92 အင်ဂျင်အားတွဲလုံးနေကြားထဲမှာနော် mask ကတော့တယောက်တည်းတိုင်ပတ်သွားတယ်ဗျာ Franco တော့ပြန်ဝင်လာပြီဆိုတော့ချောင်း AFK ကိုပဲကြံတော့တယ်ဗောနော်အဲ့မှာပြောနေနေမလင်းလိုက်ပြီးတော့ကောက်တယ်ဒါမှလည်း engine မှာတော့ passive ကြံသေးတယ်မရဘူးဗျလုံးဝကို Teddy Cherry engine ကိုအဆုံးသတ်နေရင်းနဲ့ပဲဒီခါတော့ 2 man down ဗျ 1 for 2 trade နဲ့ပဲဒီ battle ကြီးကတော့ပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်နော်ပွဲကြီး16မိနစ်ဆိုတဲ့အချိန်ကာလတစ်ခုမှာနော် Goldie Front နေပါတယ်အဲ့လောက်ကြီးမရှိဘူးဗျနော် 2000 လောက်ပဲရှိပါတယ်အဲ့တော့တတိယအချိန်မျိုးပေါ်လာမဲ့ log ကိုလည်းကျွန်တော်တို့စောင့်ကြည့်အောင်ဒီတစ်ခါ log ကတော့တော်တော်လေးတော့ရေးကြီးသွားပြီဗျရှိရလော့နေတော့မတူတော့ဘူးဒီတစ်ခါလော့ပေးလိုက်တဲ့အသင်းကတော့ရှုံးဖို့များသွားပြီ။ဘာလို့ဆိုဒီကောင်တက်လော့ဖြစ်သွားပြီပေါ့နော်။တက်လော့ဖြစ်သွားပြီဆိုတော့အရင်မလွယ်တော့ဘူး။လော့ပေးရလို့ရှိရင်တော့တော်တော်လေးတော့တိုင်ပတ်သွားမယ်။ပွဲကြီး60မိနစ်ရောက်သည့်တိုင်အောင်ပေါ့နော်။နှစ်သင်းလုံးတော့အချိန်နဲ့ရှိနေကစားနေကြပါတယ်။ဆိုတော့ live stream ထဲမှာလောက်ကြည့်ရှုအားပေးတဲ့ညီကောင်တော်တွေအားလုံးပဲအဲတကယ်ကိုယ့်ရဲ့ run တွေကိုအေးချမ်းချမ်းနဲ့ဆော့ကျင်တယ်။ဖုန်းပူတိုင်းလက်တိုင်ပိုင်းမဖြစ်ကျင်ဆိုလို့ရှိရင်တော့ဒါ infinite note 30 gaming phone နဲ့ဆော့ဖို့ပြအကြံပြုချင်ပါတယ်ခင်ဗျာ။နော်ကျွန်တော်တို့ဒီ Helio G99 နဲ့ 6 nanometer ultra processor ကိုအသုံးပြုထားတဲ့အတွက်ကြောင့်မလို့120 refresh rate နဲ့ကျွန်တော်တို့အေးချမ်းဆော့မှာဖြစ်ပါတယ်။ဒါလေးကိုလည်းသတင်းကောင်းပါချင်ပါတယ်ခင်ဗျာ။ကဲဆိုတော့တတိယအချိန်မြောက် log ကြီးကတော့ပေါ်ထွက်လို့တော့လာပါပြီ။ဒီ log ကိုတော့နော်ကျွန်တော်တို့ tin android ပဲရမှာလား tin တို့ဒါ first gameplay ပဲရမှာလား engine အားကိုဘိုင်ဝမ်းနေမေးနေတာ engine အားဘလို့မှမရတော့ဘူး Teddy Cherry နောက်မှာ T92 နောက်လျှောက်တော့ light သွားတယ်ဒါပေမဲ့ T92 ပြန်တော့ပတ်နေရပြီဒီဘက်မှာလည်း Franco Mayzon Liza တက်ဆိုက်တွေကုန်ပြစ်နေပြီမဲ့လည်းပဲနောက်မှာရှိနေတဲ့ Ace Pawn ရဲ့ ultimate တကွက်ကိုတော့သူပြန်ပြီးတော့ကြောက်နေရပါသေးတယ်အဲ့တော့ပြောရဆိုရင်လည်းတောက်လျှောက်ကို flicker တွေပါကုန်ပြီးတော့ light ပြီးတော့ခွဲနေတဲ့နောက်မှာတော့ Mayzon immune ထားသေးရဲ့ mask နောက်ကနေဝင်ပြီးတော့တကောင်ကြီးစီကောက်ဖို့ကြိုးစားတယ်ဝင်းတော့ nature ပွင့်သားသေးတယ်ဆိုတော့နောက်မှာတော့ mask flicker ပေးလိုက်ရပြီဆိုရင်လည်း Teddy Cherry light အကောက်မှာတကောင်ထက်ရတယ်နောက်မှာလည်း Medida Cycling Eagle နဲ့ cover ပေးဖို့ကြိုးစားပြီမဲ့ဘလုံးမတော့မရဘူးဗျ T92 အကောင်းဆုံးဘတ်နေတော့မယ်တော်တော်လေးကိုတော့မာတဲ့ T92 မာရေးကြောရေးတကယ်ကိုရှိတဲ့ player တယောက်ပါလို့နော်ဒီနေရာမှာအကြာကြီးမှအကြာကြီးဗျအချိန်အကြာကြီးတော့ပြီးလိုက်ရပါမယ်မရတော့ပါဘူးလို့ TS Store A ဘက်ကတော့ game number 1မှာ K first gameplay ကိုတော့အနိုင်ရရှိသွားခဲ့ပြီဖြစ်ပါတယ်ခင်ဗျာ